မင်္ဂလာပါခင်ဗျာမေလာ93ရဲ့နေ့နေ့လည်12နာရီအချိန်ထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ့်ကျွန်တော်ကိမှုပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့အမှု့ပေါ်မှာပြစ်ခတ်တမ်းတွေထွက်ပေါ်တဲ့သတင်း RCS SSSN နဲ့စစ်ကောင်စီတို့ငိန်ချမ်းရေးဆ ਾਇ ယာငေနိုင်ချက်တွေကိုသဘောတူလက်မှတ်ထိုးတဲ့သတင်း မိုးပြဲမှာရိတ်ခပြန်ယူတဲ့စစ်ဘေးရှောင်တွေကိုလုံခြုံရေးယူပေးတဲ့ဒီတကာကွယ်ဧတတ်နဲ့စစ်ကောင်စီတပ်တော့တိုက်ပွဲဖြစ်ပွားတဲ့တဲ့င်းနဲ့မြန်မာပြည်သူတွေကိုကူငေဖို့နိုင်ငံတကာကိုအမေရိကန်တောင်ကိုရီးယားပူးတွဲတိုက်သွင်းတဲ့တဲ့င်းစားတဲ့တဲ့င်းတွေကိုတင်ဆက်ပေးသွားမှာပါ ပါမောဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့ရကိုင်းပြည်နယ်အလယ်ပိုင်းအာညုပ်ပေါ်နေရတော်တော်များများမှာမေလ၂၂ရက်ည၁၀နာရီလောက်ကစတင်ပြီးတော့ကြိက္ခာတန်တွေအများပြထွက်ပေါ်ခဲ့တယ်လို့အာညုပ်ဒေသခံတွေကပြောဆိုကြပါသေးတယ်။ကြိက္ခာတန်တွေထွက်ပေါ်ခဲ့တဲ့နေရာတွေကတော့အာညုပ်ဟောင်းလီယင်ခွင်အောက်ရွာမဲလက်မောင်းနဲ့ခါလာရသုံးခွန်သုံးလောက် <div> ရှိတဲ့နေရာတွေကနေလက်နေကြီးလက်နေငယ်တွေနဲ့ကြိက္ခာတန်တွေစက်တိုက်းကြနေရတယ်လို့ဆိုပါတယ် အာမြူဟာစစ်ကောင်စီရဲ့အနောက်ဘက်တိုင်းစစ်ထဏာချုပ်တီရှိရာမြို့ဖြစ်ပြီးအခုလိုပြစ်ခတ်တာတွေထွက်ပေါ်လာခဲ့တဲ့အတွက်ဒေသခံတွေကတော့စိုးရိမ်နေကြပါဗမာကညာဆယ်နာရီလောက်ကစားတင်ပြီး15မိနစ်ခန့်အကြာပြစ်ခတ်မှုတွေဖြစ်ပွားခဲ့ကအချက်ပေါင်း90ကြော်ခန့်နေရုံခန့်နေပြစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတိုက်ပွဲဖြစ်ပွားခဲ့တာဟုတ်မဟုတ်ကိုမသိရသေးဘူးလို့အာမြူခံတဟုကပြောပါတယ် စေနိုင်တော့ကစားပြီးပြစ်ခတ်တာတွေကြားရတယ်။လက် net ကြီးလက်ငယ်ငယ်အစုံပါပဲ။နေရာတော်တော်များများကကြားရတယ်။မြို့ပေါ်အနေဝင်းကျင်တွေမှာကြားလိုက်ရတယ်။တိုက်ပွဲဖြစ်တာလားတပြက်တက်ပြစ်ခတ်တာလားတော့မပြောနိုင်သေးဘူး။အခုတော့ငိမ်သွားပါပြီလို့အမေမဖော်လို့တဲ့အာမြုပ်ဒီတာခန်တို့ကပြောပါတယ်။ လုံ th းမကုန်ရဆာမျက်နာတွေမှာတော့အအညုပ်ပေါ်မှာတိုက်ပွဲဖြစ်ပွားနေတယ်ဆိုပြီးရေးသားကြပြီးမြဲဒါဟာတိုက်ပွဲဖြစ်ပွားတာဟုတ်မဟုတ်တီချအတည်မပြုံနိုင်တီချောင်း BBC ရဲ့သတင်းတရမှာဖော်ပြထားပါတယ်။ဒါပြင်မနေ့ကည9:00နာရီလောက်မှာလေးစစ်တွင်မြို့ပေါ်နဲ့အနည်းဆုံးနေရာတစ်ခုဖြစ်တဲ့မြိုင်ဖြူရွာကလည်းစစ်ကောင်စီတပ်တွေကဝင်ရောက်နေတယ်လို့သိရှိရပါတယ်ခင်ဗျာ။ RCS SSA နဲ SS ့စစ်ကေ ai, u, u, ura, ne, i, le, ာင်စီတိ C ု S ့ငင် A, းခ si, ျန oh ်းကြ i, am ama, ီ ok းဆာယာငေနိုင်ဆွေနှွေးချက်များကိုသဘောတူလက်မှတ်ရေးထိုးတဲ့တရက်နဲ့ဆက်ချင်ပါတယ်။ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA နဲ့စစ်ကောင်စီငင်းချန်းကြီးဆွေနှွေးရေးအဖွဲ့တို့ဒုတိယအကြိမ်တွေ့ဆုံဆွေးနွေးမှုကိုဒီကနေ့မနေ့ပိုင်းကပြီးပြတော့ရှိအမြူသားစည်းလုံးညီညွတ်ရေးနဲ့ငင်းချန်းကြီးဖော်ဆောင်မှုဗဟုထာနာအစည်းအဝေးခမ်းမှာပြုလုပ်ခဲ့ပါတယ်။ အဆိုပါတွိ့ဆောင်ပွိုင်းမှာ RCSS ဥက္ကဋ္ဌမိုးချုပ်ကြီးယွမ်စစ်အတွင်ရီမူးတိဖြစ်သူဗိုလ်မိုးကြီးဆိုင်းငင်ဘဟုအလောအမှုဆောင်ကော်မတီဝင်ဗိုလ်မိုးကြီးဆောင်းဟန်တို့တက်ရောက်ခဲ့ကြကြောင်း EIA ရဲ့တင်ပြတဲ့ရမှာဖော်ပြထားပါတယ်ထို့အတူစစ်ကောင်စီရဲ့ငင်းချမ်းရေးဆွေးနွေးရေးအဖွဲ့မှာအဖွဲ့ခေါင်းဆောင်ဒုဗိုလ်ချုပ်ကြီးရာပြိ နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဒုဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအမျိုးသားစည်းလုံးငြိမ်းချမ်းရေးနှင့်ငင်းချမ်းရေးဖော်ဆောင်မှုငြိမ်းအေးရေးကော်မတီအတွင်ယိမူဒုဗိုလ်ချုပ်ကြီးမင်းအောင်လို့တက်ရောက်ခဲ့ပါတယ်။အဆိုပါတွေ့ဆုံဆွေးနွေးပွဲမှာငင်းချမ်းရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာအထွေထွေကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပြီးတောင်းရတာဆွေးနွေးငြိမ်းချမ်းချက်တွေကိုသဘောတူလက်မှတ်ရေးထိုးခဲ့ကြကြောင်းသိရှိရပါတယ်ခင်ဗျာ။ နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲမြို့နယ်ဝါရီဆူပ ्लाई တီွာအနေမှာမနီကမေလ22ရက်နေ့ညနေပိုင်းကဒိတာကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တုံးကြားထိပ်တွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းမိုးပြဲပြည်တဲ့ကထုတ်ပြန်ပါတယ်။ စေဘေးဆောင်တဲ့တခန့်တွေကအစိုးပါကြည့်ပါရှိ၎င်းတို့ရဲ့နေအိမ်တွေကိုစားနတ်ရိတ်ခါတွေပြန်ရို့လိုလို့မူပြ PDF ထာအကိုငေတောင်းခံလာတဲ့အတွက်စစ်ဘေးဆောင်တွေကိုလုံခြုံရေးရှိုးပေးလိုက်ဖို့နေစဉ်ဝါလီဆူပ ्लाई ကြိဝအနီမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့အချိန်တိုင်းခွဲခန့်တိုက်ပွဲဖြစ်ပွားခေတာဖြစ်တယ်လို့ဆိုပါတယ်အစိုးပါတိုက်ပွဲအရစစ်ကောင်စီတပ်ပဲမှထိခိုက်ကြုံမှုရှိနိုင်ပြီးအတည်မပြုံနိုင်သေးပဲမူပြ PDF ကလည်း share ပေါ် ဟုတ်ထိခိုက်ဒဏ်ရာရရှိခဲ့ကြအောင်ဆိုပါရဲစစ်ကောင်စီတပ်တွေနဲ့ခုခံတိုက်ပွဲဖြစ်ပွားပြီးနောက်ပြန်လှဲဆုတ်ခွာလာတဲ့အပြင်စစ်ဘေးရှောင်ပြည်သူတွေအတွက်လိုအပ်တဲ့ရိတ်ခါတွေကိုအချိန်မီယူဆောင်ပေးနိုင်ခဲ့ကြအောင်သိရှိရပါတယ်ခင်ဗျာ နေ <owad ha> ာက်ဆုံးတင်ဆက်ပြခြင်းတဲ့သတင်းကတော့မြန်မာပြည်သူတွေကိုဝါယွန်းကိုငေပို့နဲ့မြန်မာစစ်တပ်ကိုလက်လက်မရောဖို့နိုင်ငံတကာအသ ాయి ဝဲကိုအမေရိကန်သမ္မတဂျိုးဘိုင်ဒင်နဲ့တောင်ကိုရီးယားသမ္မတတို့ကပူးတွဲတောင်းဆိုလိုက်ပါတယ်။အမေရိကန်တောင်ကိုရီးယားထိပ်သီးအစည်းအဝေးအပီမေလ23ရက်နေ့မှာထုတ်ပြန်ထားတဲ့ပူးတွဲကြေညာချက်မှာထည့်သွင်းတောင်းဆိုလိုက်တာပါ။ဖန်ဆီးထားတဲ့နိုင်ငံရေးအကျဉ်းသားအလုံးကိုပြန်လွတ်ဖို့ နိုင်ငံတော်ဝန်းကအခက်အခဲဖြစ်နေသူတွေစီလူသားချင်းစာနာမှုအကူငြေတွေအကန့်အသတ်မရှိပြီးခွင့်ပြုဖို့နဲ့ဒီမိုကရေစီစနစ်ပြန်ဖော်ဆောင်ဖို့စားထားတွေကိုနိုင်ငံပိုးတွဲကျင်ညာချက်မှတောင်းဆိုတိုက်တွန်းထားပါတယ် သမရာဂျူးဘိုင်နဲ့ဟာမေလ20ရက်ကနေ22ရက်နေ့ထိတောင်ကိုရီးယားနိုင်ငံကိုတွားရောက်ခဲ့ပြီးနိုင်ငံထိပ်သီးအစည်းအဝေးကိုတက်ရောက်ခဲ့တာဖြစ်ပါတယ်။ဆွင်းရွေးပွဲမှာမြောက်ကိုရီးယားအရေးကိစ္စပြောဆိုခဲ့ကြပြီးအမေရိကန်နဲ့တောင်ကိုရီးယားနိုင်ငံစီးပွားရေးကိစ္စ၊နှိပညာကိစ္စနဲ့နိုင်ငံတကာအရေးတွေအပဝင်မြန်မာပြည်အရေးကိုပါထည့်သွင်းဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။ မင်းစိမာရဲ့မေလာ93ရည်နှစ်21နှစ်ကြာအချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေခင်ဗျာ